ညစီမပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဒီဇင်ဘာလ၁ရက်နေ့ညစီမနူးဆာဝါညစီမသတင်းအစီအစဉ်ကနေကြိုဆိုပါရစေကျမရွှေနော်ပါအခုတင်ဆက်ပေးမယ့်သတင်းတွေကတော့အနာဂတ်ကောင်းဆောင်မှုထိပ်သီးဆွေးနွေးဘက်ကိုကမ္ဘာကောင်းဆောင်တချို့နဲ့အတူ NUG ယာယီသမရပါဝင်ဆွေးနွေးမယ့်သတင်းမလေးရှားနိုင်ငံမှာအထောက်ထားမဲ့မြန်မာတွေအပါအဝင်တခြားနိုင်ငံသားတွေလည်းအများအပြားဖန်ခံနေကြရတဲ့သတင်းကမ်ဘလူးမြို့နယ်မှာစစ်ကောင်စီတပ်တွေကပြည်သူပိုင်နေအိမ်တွေကိုမီးရှို့ဖျက်ဆီးခဲ့တဲ့အပြင်မပြေးနိုင်လို့ကြံနေတဲ့တက်ကြီးရွယ်အိုတွေကိုပါအရှင်လက်လက်မီးရှို့တပ်ဖြတ်ခဲ့တဲ့သတင်းတရုတ်နဲ့ရုရှားစစ်လေယာဉ်တွေချင်းကပ်လာမှုကြောင့်တောင်ကိုရီးယားဂျက်လေယာဉ်တွေအရေးပေါ်ပြန်တက်ခဲ့ရတဲ့သတင်းပါဝင်တခြားရေးကြီးသတင်းအနေနဲ့စိတ်ဝင်စားဖွယ်သတင်းတွေကိုတင်ဆက်ပေးသွားမှာပါအနာဂတ်ကောင်းဆောင်မှုထိပ်သီးဆွေးနွေးပွဲကိုကမ္ဘာကောင်းဆောင်တချို့နဲ့အတူ NUG ယာယီသမရပါဝင်ဆွေးနွေးမယ်လို့သိရပါတယ်ဒီသတင်းပြေဆောင်ကိုမတ်ရွှေကြီးကတင်ဆက်ပေးပါမယ်။ကမ္ဘာကောင်းဆောင်အချို့နဲ့နိုင်ငံတကာအဖွဲ့အစည်းအကြီးအကဲများတက်ရောက်မဲ့ကောင်းဆောင်မှုဆိုင်ရာထိပ်သီးညီလာခံကိုအမျိုးသားညီညွတ်ရေးအစိုးရ NUC ရဲ့ယာယီသမရဒူဝါလက်ရှိလာပါဝင်မိကွန်းပြောမယ်လို့သိရပါဗျ။ UK နိုင်ငံလန်ဒန်မြို့အခြေဆိုင်ရိုက်တာသတင်းဌာနကစီစဉ်တဲ့အနာဂတ်ကောင်းဆောင်မှုထိပ်သီးဆွေးနွေးပွဲ Writers Next Leadership Summit နဲ့Global Broadcast ထုတ်လွှင့်မှုအစီအစဉ်မှာအမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ယာယီသမရဒူဝါလက်ရှိလာပါဝင်ဆွေးနွေးပြောကြားသွားမှာဖြစ်ပါတယ်။ဒီဇင်ဘာလ၁ရက်နေ့မြန်မာစံတော်ချိန်နေ့လယ်၂နာရီ၁၀မိနစ်မှာထုတ်လွှင့်ပြသမယ့်ဒီအစီအစဉ်မှာယာယီသမရဒူဝါလက်ရှိလာကမြန်မာဒီမိုကရေစီအရေးနဲ့အမျိုးသားတန်းတူအခွင့်အရေးအတွက်ကြိုးပမ်းဆောင်ရွက်နေမှုတွေကိုဆွေးနွေးပြောကြားသွားမယ်လို့ NUG ကသတင်းထုတ်ပြန်ထားပါတယ်။ပုံမကောင်းမွန်တဲ့မနက်ဖြန်အတွက်အတွေ့အစ်အမြင်အသစ်တွေကိုခြားပြဆွေးနွေးကြမယ်ဒီအစီအစဉ်မှာကနေဒါဝန်ကြီးချုပ် Truth တို့ Lithuania ဝန်ကြီးချုပ် Ingrid Dashi Monita ဂျပန်နိုင်ငံသားရေးဝန်ကြီး Harashi Yoshimasa အိန္ဒိယသီရိလင်္ကာနဲ့ American နိုင်ငံတို့ကဝန်ကြီးနဲ့ဒုဝန်ကြီးတွေနဲ့ကမ္ဘာ့ဘဏ်ဥက္ကဋ္ဌ David Mapples အပြည်ပြည်ဆိုင်ရာငွေကြေးရံပုံငွေဖွဲ့ IMF Managing Director Kristalina Georgieva တို့အပါအဝင်ကမ္ဘာနိုင်ငံရေးနဲ့စီးပွားရေးကောင်ဆောင်တွေပါဝင်ဟောပြောသွားကြမှာဖြစ်ပါတယ်။ကော့ကရိတ်မြို့နယ်တောင်ကြားအင်းရွာနာမှာတိုက်လေရင်နှစ်စီးဝဲပြန်နေတယ်လို့ဒေသခံတို့ကမျိုးစိမကိုပြောပါတယ်။ကရင်ပြည်နယ်ကော့ကရိတ်မြို့နယ်တောင်ကြားအင်းရွာနာမှာဒီကနေ့မနက်9နာရီခွဲလောက်ကစစ်ကောင်စီတပ်ရဲ့ J29 တိုက်လေရင်နှစ်စီးမိနစ်30ကြာအောင်ပြန်ဝဲခဲ့တယ်လို့သိရပါတယ်။ပြန်သွားတာနိုင်နိုင်လေးပဲအခုထိပြန်နေတော့မယ်။ပြစ်တာခတ်တာတော့မရှိသေးဘူးလို့ဒေသခံသတင်းရင်းမြစ်တူကပြောပါတယ်စစ်ကောင်စီတပ်တွေဟာလာမယ့်2023ရွေးကောက်ပွဲအတွက်လုံခြုံရေးအရာ KNU နဲ့ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်တွေရှိတဲ့နေရာကိုစစ်ကြောင်းထုတ်ဖို့ပြင်နေတာဖြစ်နိုင်တယ်လို့ဒေသခံတွေကသုံးသပ်ကြပါတယ်ဒီလိုစစ်လေရင်တွေပြန်ဝဲနေတဲ့အတွက်ဒေသခံတွေကတော့ကြောက်လန့်နေကြပါတယ်စစ်ကောင်စီတပ်တွေဟာကော့ကရိတ်မြို့နယ်တောင်ကြားအင်းရွာနဲ့မြောက်ကြားအင်းရွာကြားကဟောင်းဒရုံးမြေကူတရားကိုလည်းတွာလာခွင့်ပိတ်ပင်ထားတာကြောင့်ဒေသခံတွေအခက်အခဲကြုံတွေ့နေကြပါရဲ့ရှင်။မလေးရှားနိုင်ငံမှာအထောက်ထားမဲ့မြန်မာတွေအပါအဝင်တခြားနိုင်ငံသားတွေလည်းအများအပြားဖန်ခံနေကြပါရဲ့။ဒီသတင်းကိုမတ်ရွှေကြီးကတင်ဆက်ပေးပါမယ်။မလေးရှားမှာအစိုးရတစ်မဖွဲ့နိုင်သေးတာကြောင့်မြန်မာအပါအဝင်တရားမဝင်အထောက်ထားမဲ့နိုင်ငံသားသားအများအပြားဖန်စီခံနေရဆဲဖြစ်ကြောင်းမလေးရှားနိုင်ငံမှာမြမအရေးကူညီဆောင်ရွက်ပေးနေသူများကပြောပါတယ်လက်ရှိမှာမလေးရှားမှာဝင်ကြီးချုပ်အသစ်ကိုသာရွေးချယ်ရသေးကြောင်းဒါကြောင့်မလေးရှားလာဝကအနေနဲ့၎င်းရဲ့လှုပ်ထုံလုံနီးရတရားမဝင်အထောက်ထားမဲ့များအားဆက်လက်ဖမ်းဆီးနေအောင်မှာဖြစ်ကြောင်းအစိုးရအသစ်ဖွဲ့ပြီးချိန်မှမူအဖမ်းဆီးမှာအတိုင်းအတာတစ်ခုထိပြောင်းလဲသွားနိုင်ကြောင်းမလေးရှားနိုင်ငံကမြမအရေးကူညီဆောင်ရွက်ပေးနေသူများကပြောပါတယ်လက်ရှိအဖမ်းအစည်းများပြနေမှုဟာအစိုးရတစ်ဖွဲ့စည်းပြီးချိန်ကာလယခုနှစ်ကုန်ပိုင်းနဲ့လောင်မြေ2023ခုနှစ်မှာပုံမှန်အတိုင်းစစ်ဆေးမှုမျိုးသာပြုလုပ်သွားနိုင်ခြင်းရှိကြောင်းသိရပါဗျ။ဒါကြောင့်မလေးရှားနိုင်ငံမှာနေထိုင်အလုပ်လုပ်ကိုင်လျက်ရှိတဲ့တရားမဝင်အထောက်အထားမဲ့မြန်မာများအနေနဲ့ထိုကာလအပိုင်းခြားသို့မရောက်ခင်ယခုကာလမှာအထူးသတိထားနေထိုင်ကြရန်မြန်မာရှေ့ပြောင်းအလုပ်သမားကူညီမှုအဖွဲ့အစည်းမှတော်ဝင်ရှိသူတဦးကပြောကြားထားပါတယ်လက်ရှိမှာမလေးရှားဝင်ကြီးချုပ်အသစ်အန်ဝါအီဘရာဟင်တက်လာတဲ့ရက်ပိုင်းအတွင်းမလေးရှားရင်းကွေငွေတန်ဖို့အနေငယ်တက်လာတာကြောင့်မလေးရှားနိုင်ငံမှာအလုပ်လုပ်ကိုင်နေတဲ့မြန်မာများအတွက်ကောင်းမွန်ကြောင်းမလေးရှားမှာမြန်မာရေးကူညီဆောင်ရွက်ပေးနေသူတဦးကပြောပါတယ်ဒ
Jabie, you could win Jijo de ha. Look the mayin a patapi, a council low song ton, and lame look mulling song lakong up your body. Malaysia Nangama, so ya did talarai. The young when Yashi needed, Nangan Zadamiane patapi. A tow takedo, the song to cook low bean needs up your day door. You could win Jijo did letter male. The young when a tow tame mia are, near time grin tope ya. Malaysia Nangama, Yama, ye could need some yap bean to mia bawi. The young when your mamma got your lit needs up body. Changong living die kaimu, Pisinha, Yadi Udu, young Lara Jang Pitello, Sakansi, Laokan, Musalaga, a deep bebari. Changoma noema don't say any Yavanga, living die kai keraha, Yadi Udu, young Lara Jang Pitello, Sakansi, Laokan, Muli Watane, Salavira, Nun Jamu Uzi Tanaga, a deep be topian tawari. Musalaya topian jama, living die kai dariha, Motain down Pippo Lara Jang Pippi, D Motain down Pisinja, living die da. เลียซีละตามูจูปิดตาริผิดနိုင်တယ်လို့ပါရှိပါတယ်။ဒါအပြင်ပုံမှန်ဆောင်းရာတီကာလာမှာဒီလိုဖြစ်စဉ်တွေဖြစ်လေမရှိပဲရာတီဥတုပြောင်းလဲလာမှုကြောင့်ဒီလိုဖြစ်လာတာလို့မှတ်ချက်ပြုပါတယ်။ဒီလိုဖြစ်မယ်ဆိုတာကိုမိုးလေဝသနဲ့ဇလာဗီရာညွှန်ကြားမှုဦးစီးဌာနအနေနဲ့နိုဝင်ဘာ20ရက်နေ့နေ့ကင်းနှစ်နာရီခရဲကကြိုတင်အတိပေးချက်ထုတ်ပြန်ထားတယ်လို့လဲဆိုပါတယ်ရှင်။ ထောင်ပေါင်းအကျဉ်းထောင်မှာအကျဉ်းကျခံနေရတဲ့ဒေတာနျူးစ်အေဂျင်စီရဲ့သတင်းတောက်ဟောင်းကိုထောင်တွင်းတရားရုံးကထောင်တန်း59ချမှတ်လိုက်ပါတယ်။ ကိုမျိုးဆန်ဆိုဟာ2019ခုနှစ်ကနေဆက်အာနာတင်ပြီး2022မတ်လအထိဒေတာနျူးစ်အေဂျင်စီသတင်းဌာနရဲ့ဖြာပုံမျိုးအခြေစိုက်သတင်းထောက်ဖြစ်အလုပ်လုပ်ကိုင်ခဲ့သူဖြစ်ပါတယ်။2022ခုနှစ်မတ်လတရနေ့ကစပြီးတာဝန်ကရန်နာခဲ့တယ်လို့ဒေတာနျူးစ်အေဂျင်စီရဲ့2022ဩဂတ်လ30ရက်နေ့မှာထုတ်ပြန်ထားတဲ့သတင်းအရသိရပါတယ်။သတင်းထောက်ဖြစ်ကနေရန်နာပြည်နယ်နောက်ပိုင်းမှာ ဖြာပုံမျိုးပေါ်ကပြည်သူတွေကိုဗစ်-19ရလာရင်တွင်လိုအပ်နေတဲ့အောက်ဆီဂျင်ရှာဖွေလိုတဲ့နာကိုဗစ်အတည်ပြုလူနာတွေကိုတည်ယူပို့ဆောင်နာတွေလုပ်ပေးခဲ့တယ်လို့မိသားစုဝင်တွေကပြောပါတယ်။အဲဒီနောက်မှာတော့2022ခုနှစ်ဩဂတ်လ29ရက်နေ့မှာစစ်ကောင်စီတပ်နဲ့ရဲတွေကကိုမျိုးဆန်ဆိုကိုစစ်ဆေးမေးမြန်းစရာရှိတယ်လို့ဆိုကာခေါ်ဆောင်သွားခဲ့ပြီးဖြာပုံအကျဉ်းထောင်မှာမတရားဖမ်းဆီးထားခဲ
Miosan Sogo, Sakansi Lao Kanuga, Tapon Gentang and Patain Gentango, Digane Dizema Diani Mana Panga Shui Biang Lai Delo, Midasun and Nisa Duria Bioso Jaya Diavarishim. Russian at the Yosili Unit Tinkala Muja, Tangoria Jelly Unit Yibo Yenta Kayavari. ဒီတဲ့ရင်ကိုကွန်ရူးမောင်ကတင်ဆက်ပေးပါမယ်ရုရှားစစ်လေယင်6စင်းနဲ့တရုတ်ဂျယ်လေယင်20ဟာတောင်ကိုရီးယားရဲ့လေကြောင်းကာကွယ်ရေးဆိုအီဒီအိုက်ဇက်အတွင်းသို့ရုတ်တရက်ဝင်ရောက်လာတဲ့အတွက်နိုဗ်မာလ30ရက်ဗုဒ္ဓနေ့မှာမိမိတို့တိုက်လေယင်များကိုအရေးပေါ်ပြန်တက်ခဲ့ရကြောင်းတောင်ကိုရီးယားစစ်တပ်ကကြေညာခဲ့ပါတယ်ရုရှားနဲ့တရုတ်စစ်လေယင်တွေဟာအရှိပင်လယ်လို့ခေါ်တဲ့
Tang Korea ye Tang Bai ne, Ashi Miao Bai Kayo Remya Anishi, Korea Lejong Kawaii Tamazo Odwe, Taka Delele went to a Kerelo, So ye, Budwe Si Uzi Jomia Yonga Topiangevare, Naibai Jama, SU-35 Jelly and Sene, DU-95 Bongjeli and Lizen Bawe, Russia Siliemia and Tulai Balabi, Ashi Pelegani, So Odwe do Piale Yoshi Lagejao, Laganga Talam Jojangevare. Nasoma, a soba silly in Alo, so Nema Tokwagebi, Don Korea ye Lipainego, Chupao Chem Michigan, Sulga Piovare, Idi Izeko, Lijong Kawe Tamazoha, Lonyo ye ya, Lijong Tuala Mugo, Tencho ye, Nangan the Nangan ye, Lipaine Epimbega, Iria Pibime, Nangaraga the Boat to Nija ya, they went Tamataramu Michibulo Subare, Japan City ye Topian Jamaro, they only a Russia Tile in Korea Idi Izatego Moeo Kengrega, Mimiru ye Tile Yenugo, Chancha Target Elo, Topian Gebari. Sakantan Gambalum Yuna Master Council, Dadwega, Nuema Nasa Nianigani, Nuema Nasa Lianiti, Tong Yadrin,
ပြည်သူပိုင်းနေအိမ်9000လောက်ကိုမိရှုဖြက်စီးခဲ့ပြီးမပြေးနိုင်လို့ကြံနေတဲ့တက်ကြီးရွယ်ဦးတွေပါဝင်လူတချို့ကိုအရှင်လက်လက်မိရှုတက်ဖြက်ခဲ့ပါတယ်တမခုံခုံဦးဆောင်တဲ့စစ်ကောင်စီတပ်နဲ့ပြူစောတိပူအောင်တပ်ဖွဲ့ဝင်တွေကမိရှုဖြက်စီးခဲ့တာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်ကံဘလူမျိုးနဲ့တောင်ပိုင်းကကြေးရွာ၄ရွာကိုစစ်ကြောင်းထိုးဝင်ရောက်လာပြီးကြောက်တန်ရွာကနေအိမ်198လေ
900ကျော်ကိုမိရှုဖျက်ဆီးသွားခဲ့တယ်လို့ဒေသခံတွေရဲ့ပြောဆိုချက်အရသိရပါတယ်။ဒါအပြင်ကြောက်တန်ရွာမှာမပြေးနိုင်လို့ကြံနေတဲ့အသက်90အရွယ်နဲ့အသက်85နှစ်အရွယ်အဖွားအိုနှစ်ဦးကိုလည်းအရှင်လက်လက်မိရှုတက်ဖြတ်သွားပြီးအမျိုးသားတဦးကိုလည်းနောက်ပြန်ကျွတ်တော့တနက်နယ်ပစ်တက်သွားတယ်လို့ကြောက်တန်ရွာဒေသခံတဦးကပြောပါတယ်။ကျေးဇူးရွာမှာလည်းအမျိုးသားတဦးနဲ့အမျိုးသမီးတဦးကိုတက်ဖြတ်သွားတယ်လို့သိရပါတယ်။ဒီလိုရင်းမီးရှို့ဖျက်ဆီးပြီးတဲ့နောက်မှာတော့ပြူစောတိတပ်ဖွဲ့ဝင်တွေကရွာထဲမှာရှိတဲ့ပြည်သူပိုင်ပစ္စည်းတွေကိုကားတွေနဲ့လာတဲသွားကြတယ်လို့ဒေသခံတွေကပြောပါတယ်။လက်ရှိမှာကံပလူမြို့နယ်အတွင်းစစ်ကောင်စီတပ်တွေစစ်ကြောင်းထိုးနေတာကြောင့်ဒေသခံပြည်သူတောင်းနဲ့ချီနီးစပ်ရာတော်တွေထဲမှာစစ်ဘေးရှောင်နေကြပါတယ်။ဒီလိုစစ်ဘေးရှောင်နေရတဲ့အတွက်စားနဲ့ရိတ်ခအဝတ်ထဲစေဝါတွေနဲ့အကူအညီအထောက်ပံ့တွေအများပြားလိုအပ်နေတယ်လို့လည်းဒေသခံတွေကပြောပါတယ်ရှင်။အခုလည်းကံဘလူဘက်ကသတင်းတပုတ်နဲ့ပဲဆက်ပါမယ်။ကံဘလူမြို့နယ်ဇော်ချောင်းရွာမှာစစ်ကောင်စီတပ်တွေကနိုဝင်ဘာ30ရက်နေ့မနက်ပိုင်းမှာဇော်ချောင်းရွာမှာရှိတဲ့ပြည်သူပိုင်နေအိမ်တွေအပြင်မြစ်ရထားဘူရာယုံကိုပါမိရှို့ဖျက်ဆီးသွားခဲ့တယ်လို့ဒေသရင်းသတင်းရင်းမြစ်တွေကဖော်ပြထားပါတယ်။ကိုတောင်မူမှာအခြေချထားတဲ့ချင်းမြန်တရင်363ကစစ်အင်အား50ကျော်ပါတဲ့စစ်ကောင်စီတပ်စစ်ကြောင်းဟာဒီလိုမိရှို့ဖျက်ဆီးသွားတာဖြစ်တယ်လို့သိရပါတယ်။ဒါဟာဇော်ချောင်းရွာမှာ6ကြိမ်မြောက်မိရှို့ခဲ့တာဖြစ်ပြီးအရင်ကအင်ဂျီ200ကျော်ရှိတဲ့ဇော်ချောင်းရွာမှာအခုဆိုရင်အင်ဂျီ160ကျော်ကမိတဲ့ကိုပါသွားခဲ့ပြီလို့သိရပါတယ်။ဒီစစ်ကောင်စီစစ်ကြောင်းဟာဇော်ချောင်းရွာကိုမိရှို့ဖျက်ဆီးပြီးတဲ့နောက်မှာတော့ညနေပိုင်းလောက်မှာမိတ်တလင်ကုန်းရွာဘက်ကိုဆက်သွားပြီးအဲ့ဒီရွာမှာလည်းမီးဆက်ရှုံနေတယ်လို့သိရပါရဲ့ရှင်။စကိုင်းတိုင်းစလင်းကြီးမြို့နယ်အရှေ့ပိုင်းကစာထုံကြေးရွာကိုဒီဇင်ဘာ1ရက်နေ့မနက်အစောပိုင်းမှာစစ်ကောင်စီတပ်တွေကမီးရှို့ဖျက်ဆီးခဲ့ပါတယ်။ချင်းတွင်းမြစ်ကြောင်းတိုင်းစကိုင်းဘက်ကနေမုံရွာနမခကိုစံတက်လာတဲ့စစ်ကောင်စီမော်တော်ယာဉ်တွေကိုလုံခြုံရေးယူပေးနေတဲ့စစ်ကောင်စီအင်အား100လောက်ကမီးဝင်ရှို့သွားတာဖြစ်တယ်လို့ဒေသခံတို့ကပြောပါတယ်။ရွာသူရွာသားတွေအကုန်တိမ်းရှောင်နေကြပြီးကိုအိမ်ကိုရွာမိရှုခံနေရတာတောင်မှအဝေးကပဲလှမ်းကြည့်နေရတယ်ဘသူကမှမသွားရဲဘူးလို့သူကဆက်ပြောပါတယ်မိရှုခံရတဲ့စားထုံရွာမှာအင်ဂျီ800လောက်ရှိပြီးအင်ဂျီဘလောက်မိတဲ့ပါသွားတယ်လဲဆိုတာတော့အတိအကျမသိရသေးပါဘူးနှွေးမ30ရင်းနေမွန်လွယ်ပိုင်းကလည်းထန်းစင်ရွာကိုစစ်ကောင်စီတပ်တွေကမိရှုဖျက်ဆီးခဲ့သေးတယ်လို့ဒေသခံတွေရဲ့ပြောဆိုချက်အရသိရပါတယ်စလင်ကြီးမြို့နယ်မှာစစ်ကောင်စီတပ်တွေရဲ့စစ်တောင်းထိုးမှုကြောင့်ဝဲကြီးရွာနဲ့နှက်ကျွင်းရွာပါဝင်ကျေးရွာဆယ်ရွာကျော်ကဒေသခံပြည်သူ1000ကျော်စစ်ဘေးရှောင်နေကြပါရဲ့ရှင်။မျက်စိမနူးစာဝါမျက်စိမသတင်းစီစဉ်ကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။